မင်္ဂလာပါဒါကတော့တင်ငန်းချင်းမျိုးနဲ့ကြည်ပွားရေးမြောက်ပိုင်းတန်စတလန်ရတိုက်ခန်းဖြစ်ပါတယ်အကျယ်ကတော့ 18.54 ပြီပါအလွာတော့တတိယတဲ့ဖြစ်ပြီးရောင်စည်းကတော့ကျွန်တော်တို့900နဲ့80ခေါ်ထားပါတယ်တကယ်လို့မှအယောင်ဝဖြစ်ခဲ့တယ်ဆိုရင်တော့ကျွန်တော်တို့ပါပါလေးထပ်လျှော့ပေးအောင်ပါပါဟုတ်အခန်းလည်းနှခန်းပါပါတယ်ကျွန်တော်ဒီမှာလည်းဒါရီယာပါကီးတွေခင်းထားတာပါဟုတ်ကဲ့နောက်ထပ်အိတ်ခန်းဒါအိတ်ခန်းအကျင်းပေါ့နော်နောက်ကအိတ်ခန်းကျဲကျဲကြိုက်တဲ့လူများအတွက်အိတ်ခန်းကျဲကျဲကိုကျွန်တော်ဒီမှာခင်းပေးထားပါတယ်ဟုတ်ထားပေးပါတယ်နောက်ခါကျတော့ဒီမှာကျွန်တော်ဒါမီးဖို့ကိုမီးဖို့ကိုမှာကျွန်တော်ရွှေပြားကြီးအပြည့်တွေကတ်ထားတဲ့ပုံမှန်မီးဆိုင်တွေတတ်ထားတဲ့အင်မာကျင်းစိတ်လေးကပါတယ်ပေါ့နော်အဲကျွန်တော်ဒါမီးဖို့ကနေကိုသွားပေးမယ်မီးဖို့ကိုသွားပေးတဲ့အခါမှာဒီမှာအပေါ်မှာတော့ဖိုက်ပါတိုင်ကြီးတတ်ထားပြီးရယ်ဒါကကျွန်တော်တို့ကိုယ်တိုင်အင်နာပါတတ်ထားပြီးပါလေရောက်ွက်ကတော့တက်ပြီးတော့မှလမ်းကိုကျော်ပါတယ်ပေါ့နော်ကားကြီးလည်းအင်ရှင်ပါလေရက်လို့ရပါတယ်ကားပါကင်ပြေးကြမရှိပြီးမြင်ကားကြီးရတိုက်ရရှိနားလေးမှာကျွန်တော်တို့တင့်တော်ရဲ့နေရာမှာထားပြီးရက်လို့ရပါတယ်ကိုပိုင်မီတာနဲ့နော်ပစ္စည်းစီကြပိတာဖြစ်ပါတယ်။အနည်းချိတ်ဆက်ပြီးဝယ်လို့ရပါတယ်။တိုက်ခန်းရဲ့တန်ဖိုး30ရာခိုင်နှုန်းပေးပြီးဂျန်တဲ့ဥစ္စာကိုတစ်လောက်ဟို9,000နီးပါးလောက်ကျွန်တော်တို့ဟိုပေးတယ်ဆိုရင်တော့အဆင်ပြေတာညပြူပေါ့ဗျာ။လမ်းအလဲဒီမှာလမ်းအလဲကျေပါတယ်။ဟုတ်ကဲ့လမ်းအလဲကျတာမျက်နှာချင်းတွေမှာရှိတဲ့တိုက်ပါ။ဒီမှာကိုမျက်နှာချင်းတွေမှာတိုက်မြင်မရှိပါဘူး။ဟုတ်ဒီမှာပေးမှလည်းတိုက်မြင်မရှိပါဘူးခင်ဗျ။ဒီမှာလည်းတိုက်မြင်မရှိပါဘူး။ပေါ်ပုံထဲမှာပါတဲ့အတိုင်းပါပဲဒါလမ်းကျေပါတယ်ဟုတ်ကဲ့အရောင်စီးကတော့လုံးဝကျွန်တော်ပြောလို့ရ980ဖြစ်ပါတယ်အကျေအကျေကတော့18.54ပြီဖြစ်ပါတယ်အဲတင်ငန်းချင်းမျိုးနဲ့ကြီးပွားရေးမျိုးပိုင်းချက်စတာလည်းမှာပါဒါမဲ့ကြီးပွားရေးမျိုးနဲ့ဆိုရင်မလိုလည်းပါကြီးပွားရေးရက်ွက်ဆိုပြီးမလိုလည်းပါလမ်းတွေကဟုတ်တန်ဆင်းပြီးတော့မှကိုယ်တိုင်လမ်းတွေဖြစ်ပါတယ်လကိုရောဟာခေတ္တနဲ့အခုခေတ္တနဲ့ခေတ္တကပြောင်းလဲသွားတဲ့အတွက်နေချင်းစွဲရက်ွက်တစ်ခုပဲဖြစ်ပါတယ်။တောင်ဥက္ကလာနိဗ္ဗာန်လမ်းတွေကကျဲတယ်။တချို့လည်းပြောတယ်တောင်ဥက္ကလာမှာရှိတဲ့လမ်းတွေတောင်နည်းနည်းကျဲသေးတယ်လို့လည်းပြောကြပါဗျ။ဟုတ်ကဲ့ယင်းမိအပြည့်စုံပါကိုပိုင်မီတာပါပါတယ်။ကန်ထိုင်းနဲ့အခမ်းပီးခန်းရေးစာချုပ်ဂရန်မိတ်တူရမှာဖြစ်ပါတယ်။မြေရှင်ကိုယ်တိုင်အကြောင်းဝယ်လို့ဆိုမြေရှင်ကိုယ်တိုင်လက်မှတ်ရေးထိုးပေးမှာဖြစ်ပါတယ်ဗျ။အခုလိုကြီးစုပေးတဲ့အတွက်ကျေးဇူးပါ။